အာဏာသိမ်းမှုအတွက်တပ်ချုပ်ပေါင်းဦးတန်းရွှေတို့အုပ်စုပြဋ္ဌာန်းထားတဲ့အခြေခံဥပဒေအခန်း7ကိုအလွဲသုံးစားလုပ်သူဟာတပ်ချုပ်မင်းအောင်လှိုင်ဖြစ်ပါတယ်။ပြည်သူအသက်အိုးအိမ်စည်းစိမ်ကိုထိပါအန္တရာယ်ပြုမဲ့အရေးပေါ်အခြေအနေပေါ်ပေါက်လာတဲ့အတွက်အုပ်ချုပ်ရေးလုပ်ငန်းကိုဥပဒေအတိုင်းမဆောင်ရွက်နိုင်ရင်နိုင်ငံတော်သမ္မတဟာအရေးပေါ်အခြေအနေကိုကြီးညာနိုင်တယ်တချိန်တည်းမှာပဲတင့်တော်တဲ့ပုဂ္ဂိုလ်လက်ထက်အာဏာအနှင်းနိုင်တယ်လို့ဆိုပါတယ်။မင်းစည်းရင်ကိစ္စဟာပြည်သူအသက်အိုးအိမ်စည်းစိမ်ကိုအန္တရာယ်ပြုတဲ့အရေးပေါ်အခြေအနေမဟုတ်ပါဘူး။လက်နက်နဲ့အကြမ်းဖက်ပြီးအာဏာသိမ်းတာကသာပြည်သူအသက်အိုးအိမ်ကိုအန္တရာယ်ပြုတာပါ။ဒါကြောင့်ပြည်သူစန္ဒနဲ့ရွေးကောက်တင်မြှောက်ထားတဲ့ပြည်သူအစိုးရကိုကလိန်စစ်ညှန်းဆင်ပြီးဖယ်ရှားလိုက်တဲ့တက်ချုံမင်းအောင်လှိုင်ကိုအစိုးရဝန်ထမ်းတွေကမထောက်ခံကြတာပါ။စစ်အာဏာရှင်စန့်ကျင်သူတွေကိုအကြမ်းဖက်တိုက်ခိုက်နှိမ်နင်းနေတဲ့သတင်းဓာတ်ပုံတွေတစ်ကဘာလုံးမှာနေ့စဉ်မြင်တွေ့နေရတာဟာမင်းစိုးမင်းညစ်စစ်အာဏာရှင်စနစ်ကိုတက်တေပြနေတာဖြစ်ပါတယ်စစ်တပ်ဟာရန်သူကိုတိုက်ခိုက်ချေမှုန်းမှုတီထောင်ထားတဲ့အဖွဲ့အစည်းဖြစ်ပါတယ်တနည်းပြောရရင်ရန်သူကိုဖျက်ဆီးဖို့ရည်ရွယ်ပြီးဖွဲ့စည်းထားတဲ့လက်နက်ကင်တပ်ဖွဲ့ဖြစ်ပါတယ်ဖျက်ဆီးဖို့ဖွဲ့စည်းထားတဲ့အခြေခံသဘာဝကြောင့်စစ်တပ်ကြီးစိုးလာရင်ပြစည်းဆုပ်ယုပ်မှုနဲ့ဤကုန်းချုပ်တာများပါတယ်။ဆရာဝန်အင်ဂျင်နီယာဆရာဆရာမကုန်တယ်ပွဲစားအလူသမားလေသမားစတဲ့အရသားတွေဟာတိဆောက်သူတွေဖြစ်ပါတယ်။ဒါကြောင့်တိုင်းပြည်တိဆောက်တဲ့အရသားကိုစစ်ကောင်းဆောင်ဘက်ကရန်သူလိုသဘောထားတာဟာဆုပ်ယုပ်ကြဆင်းမှုဖြစ်ပါတယ်။အမိနာခံမှုကိုသာအဓိကထားတဲ့စစ်တပ်မှာအမိမနာခံတာကိုအပြစ်လို့မြင်ကြတဲ့အတွက်တတ်ချုပ်ခိုင်းတာကိုသာလုပ်ကြပါတယ်။အမှားအမှန်အကောင်အဆိုးဝေဖန်ပိုင်းခြားစဉ်းစားတာမျိုးအလွန်နည်းပါတယ်။ဒါကြောင့်တိုင်းပြည်မှာဆင်းရဲချမ်းသာအကြီးအကျယ်ကွာခြားတာကိုစစ်တပ်ကဂရုမစိုက်တာပါ။စစ်ဦးစီးချုပ်ကသူ့အမိန့်နာခံမဲ့အဖွဲ့အစည်းကိုသာလိုလားပါတယ်။စစ်တပ်လက်အောက်ခံအဖွဲ့အစည်းအားလုံးစစ်ဦးစီးချုပ်အမိန့်ကိုနာခံလိမ့်မယ်လို့ယူဆထားပါတယ်။ဒီတလေကိုအားကိုးပြီးပြည်သူကရွေးကောက်တင်မြှောက်ထားတဲ့ဒေါအောင်ဆန်းစုကြည်နဲ့ NLD အဖွဲ့ချုပ်ကိုနိုင်ငံရေးမလုံနိုင်အောင်ထိန်းချုပ်ဖို့ကြိုးပမ်းတာဟာအမျော်အမြင်ကင်းမဲ့တဲ့အကြံစီပါစစ်အာဏာသိမ်းပြီးနောက်တစ်နေ့အစိုးရအမှုတန်းတွေကအာဏာပီဇန်ရေးလှုပ်ရှားမှု CDM ကိုစတင်အကောင့်တွေဖော်တာဟာတပ်ချုပ်ကြီးတို့အဖွဲ့အတွေ့စိန်ခေါ်မှုကြီးတစ်ခုပါပဲအမိတ်နာခံလိုက်မယ်လို့မျှော်လင့်ထားတဲ့ဝန်ထမ်းတွေ CDM မှာပါဝင်လာတာဟာຫນွေဦးတော်လှန်ရေးရဲ့ထူးခြားချက်တစ်ခုဖြစ်ပါတယ်အစိုးရဝန်ထမ်းတွေနေထိုင်ပြီးစစ်ကောင်းဆောင်ဟောင်းတချို့အခြေချတဲ့နေပြည်တော်မှာ90ရာခိုင်နှုန်းက NLD ကိုထောက်ခံမဲပေးခဲ့ပြီးစစ်တပ်အာဏာသိမ်းတာကိုအလုံးအရင်နဲ့ဆန္ဒပြကန့်ကွက်ကြတာဟာတပ်ချုပ်ကြီးအတွက်စိုးရိမ်စရာဖြစ်လာပါတယ်အမိတ်နာခံမဲလို့ယူဆထားတဲ့ရဲတပ်ဖွဲ့နဲ့နိုင်ငံခြားရောက်မြန်မာတန်တမန်တဲမှာလဲ CDM မှာပါဝင်သူတွေရှိလာတာဟာ NLD အတွက်ဒဏ္ဍာရီအားဖြစ်ပါတယ်ပြည်သူကရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုဖမ်းဆီးထိန်သိမ်းပြီးလက်နဲ့နဲ့ဆရာနာတိန်းနာကိုတပြည်လုံးကလက်မခံနိုင်တဲ့အတွက်မင်းစိုးမင်းညင်စန့်ကျင်ရေးလှုပ်ရှားမှုနေရာအနှံ့ပြားမှာပေါ်ထွက်လာတာဖြစ်ပါတယ်လူဦးရေတရက်လုံးရဲ့စန့်ကျင်မှုကိုခံရတဲ့စစ်အစိုးရရဲ့ပြဿနာဟာအလွန်ကြီးမားတယ်လို့စင်ကာပူဝန်ကြီးချုပ်ကတော့ဝေဖန်ပါတယ်ဆရာနာရှင်ကိုမင်းစိုးမင်းညင်အဖြစ်ဆက်ဆုပ်ရွှန်ရှာလာကြပြီဖြစ်ပါတယ်မင်းစိုးမင်းညင်စန့်ကျင်ရေးမှာမျိုးဆက်တဲ့လူငယ်တွေအများဆုံးပါဝင်နေပါတယ်စေအနာရှင်လက်အောက်မှာမနေနိုင်ကြောင်းလူငယ်လေးတွေကပြတ်တနေတာပါလူငယ်တွေဟာအမျိုးမျိုးဝတ်စားစီရင်ပြီးကန့်ကွက်ဆန္ဒပြကြပါတယ်ဆန္ဒပြသူတွေဟာစေအနာရှင်စန့်ကျင်ရေးမှာရွေရချင်းတူကြပါတယ်အသက်ဆုံးပြီးရေရှည်တိုက်ပွဲဝင်ဖို့ဆုံးဖြတ်ထားတဲ့ Generation Z ကိုကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေဆိုးကချီးကျူးဂုဏ်ပြုထားပါတယ်စစ်တပ်ကအကြမ်းဖက်လို့ဆန္ဒပြသူဦးရီရောဘာသွားတာမျိုးရှိပေမဲ့အချိန်သေးသွားတာမျိုးတော့မတွေ့ရသေးပါဘူးအမှုတန်းတွေရဲ့ CDM လှုပ်ရှားမှုနဲ့အရသားတွေရဲ့ဝိုင်းကျင်ကြမယ် social punishment လှုပ်ရှားမှုဟာစစ်အာဏာရှင်စနစ်စန့်ကျင်ရေးမှာအလွန်ထိရောက်နေပါတယ်စစ်အာဏာပိုင်ဟာထွေအုပ်ဌာနကိုပြန်လည်ဖွဲ့စည်းရမှာစိတ်ကြိုက်မလုပ်နိုင်ပဲဖြစ်နေပါတယ်မိသားစုဝင်တွေအကျဉ်းခံရမှာဆိုရင်လို့ရကြီးအဖွဲ့ကိုရှောင်ချီလာကြပါတယ်ကျွတ်တော်ကိုစားပြုကော်မတီ CRPH ရဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကလည်းရရွာထိမ့်သိမ်းစောင့်ရှောက်ရေးအတွက်ကြိုးပမ်းနေကြပါတယ်ခင်ဗျာ။